အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်လေ့ကျင့်တဲ့ဟာလေးကိုဒီပေးမှာဖြစ်ပါတယ်ပြီးတော့ကျွန်တော်ဘုန်းနဲ့ကဓမင်းစာလေ့ကျင့်တဲ့ဟာလေးကိုဒီပေးပြီးဖြစ်ပါတယ်အခုကကျွန်တော်ပကံစီလေ့ကျင့်တဲ့ဟာလေးကိုပြန်ဒီမိမှာဖြစ်ပါတယ်အဲ့ဒီအချိန်မှာမစ်ဆွေတို့ဆောင်းကြည့်ပေးကြပါလို့တောင်းဆိုချင်ပါဘာလို့လဲဆိုတော့သူတောင်းဒီလောက်ထိလုံနိုင်တာပဲကျွန်တော်ဘာလို့မလုံနိုင်ရမှာလဲဆိုတဲ့စိတ်ကိုမစ်ဆွေတို့ဝေးစီခြင်းတဲ့ဘာလို့လဲဆိုကျွန်တော်လည်းမရှိတော့ဘူးဒါပဲကျွန်တော်တို့လိုအပ်တဲ့ဟာလေးကိုအမြဲတမ်းလက်ကျင့်ဖို့လုပ်တယ်ဒီထူချောင်းအမြဲတမ်းလက်ကျင့်ရပါဒီလိုလည်းအမြဲတမ်းကြည့်စီခြင်းတဲ့ခွာလေးအမြဲတမ်းယူစီခြင်းပါတယ်ပြီးတော့ကျွန်တော်ကိုလည်းအမြဲတမ်းအပိစကားပြုပေးချင်ပါလို့ဒီကနေ့တောင်းဆိုချင်ပါတယ်ပြီးတော့ကျွန်တော်ရဲ့ channel လေးကိုလည်း like subscribe လေးလုပ်ပေးချင်ပါလုပ်ပြီးပြီဆိုရင်တော့ကျွန်တော်ရဲ့လက်ကျင့်မှုကိုလည်းကြည့်ကြည့်ရအောင်Thank you.